တရုတ်ပြည်ကိုတင်ဖို့ရောင်းချနေတဲ့တရက်ဆိုင်တောင်သူတွေရဲ့အခက်အခဲတွေကိုကုံသွေးရေးဦးစီးဌာနကဖြေရှင်းဆောင်ရွက်ပေးဖို့တောင်းဆိုနေပါတယ်။ဒီသတင်းကိုဒေါခင်ယူပါတင်ဆက်ထားပါတယ်။မန္တလေးကနေတရုတ်ပြည်ဘက်ကိုမူဆယ်မြို့ကနေတဆင့်တရက်သီးဆိုင်တဲ့တောင်သူတွေကရာသီချိန်တွေမှာတင်ဖို့ရောင်းချနေကြတာဖြစ်ပါတယ်။ဒီလိုတင်ဖို့ရောင်းချမှာတောင်သူတွေရဲ့ပို့ကုန်အခွန်တွေကိုချွတ်ချွတ်မွတ်မွတ်ပေးဆောင်နိုင်အောင်ဆောင်ရွက်ပေးဖို့လေလံစနစ်နဲ့တရုတ်ကုန်သည်တွေဘက်ကဝယ်ယူပြီးမှဈေးပြန်နိုင်တဲ့ကိစ္စတွေကိုဖြေရှင်းပေးဖို့နဲ့နိုင်ငံခြားကတင်သွင်းရတဲ့ထုတ်ပို့တဲ့အိတ်တွေဟာဈေးနှုန်းမြင့်မားတဲ့အတွက်ဈေးနှုန်းတက်တက်တသားနဲ့ရအောင်အစိုးရကနီလန်ရှာကူညီဆောင်ရွက်ပေးဖို့တောင်သူတွေကတောင်းဆိုနေကြတာပါ။အဲ့ပေါ်မှာကျွန်တော်တို့ခေါ်ဆောင်ပြီးတော့ကျွန်တော်တို့ပတ်စံနဲ့ခေါ်ဆောင်လာတော့ကျွန်တော်တို့ခေါ်ဆောင်တဲ့ဝယ်ယူကုန်စလစ်တွေမရအောင်ပြအဲ့ပစ္စည်းအဲ့စလစ်လေးရဖို့အတွက်နောက်တစ်ခါဒီဝယ်ယူကုန်ဂျူတီဆောင်တဲ့အခါမှာလည်းကျွန်တော်တို့တောင်သူတွေနဲ့လွယ်လွယ်ကူကူဆောင်လို့မရဘူးပေါ့နော်ဒေါ်လာတွေပါနဲ့ဆောင်ရတယ်အဲ့ပေါ်မှာကျွန်တော်တို့တောင်သူတွေလွယ်လွယ်ကူကူဆောင်လို့ရအောင်လို့နောက်ချက်ကလူတရုတ်ကဒီပစ္စည်းကိုချိတ်ပိတ်တင်တာနေတဲ့နောက်ဆုံးအောင်မိသားလူကကျွန်တော်သတ်မှတ်ထားတဲ့ဈေးနှုန်းနိုင်မယူဘဲနဲ့ဈေးနှုန်းတွေပြန်လျှော့တာတော့ယူတော့ဘူးတော့တာတော့အဲ့တက်တနာလေးတွေမဖြစ်ဘူးဆိုတော့ဒီမှာကျွန်တော်တို့ဆင်းနေမှာဖြစ်ပါတယ်ကြာကန်ကုန်တွေတွေနဲ့ပွဲယုံတွေကတော့တောင်သူတွေစီကရတဲ့တီးနှံတွေဟာလေလံနဲ့ဝယ်ယူပြီးမှအရွယ်စားမညီမျှတာတွေအရေးသွေးမမီတာတွေကိုဝယ်သူကစစ်ဆေးတွေးရှိတဲ့အတွက်ဈေးပြန့်နှိမ့်တာမျိုးတွေရှိလာတာလို့ဆိုပါတယ်ကျွန်တော်တို့ပြင်သွားတဲ့တောင်သူတွေအကုန်လုံးအပေါ်တော့အလှပြင်သွားတာအချောပြင်သွားတာသူတို့အပေါ်လာကြည့်ပြီးတော့ဈေးပေးလိုက်တယ်ဈေးပေးပြီးတော့ကျွန်တော်ရောင်းပေးပြီဆိုတော့သူကပြီးတော့တေချာပြန်ကြည့်တယ်ဘာဖြစ်လို့အဲ့လိုမျိုးဖြစ်တယ်လဲဆိုတာခါကြတော့အောက်မှာကမညီမျှအောင်ခုနကကျွန်တော်ပြောသလိုဒေးတွေပါတယ်အဖွေးတွေပါတယ်ထွက်တယ်ပါအဲ့ခါမှာဆိုပါစို့တရားရောင်းပြီးငါကျဲလျှော့ပါအောင်30လျှော့ပါအောင်လျှော့ရတယ်ဘာကြောင့်လျှော့ရလဲကျွန်တော်ပစ္စည်းမမှန်ရောင်းချပေးတဲ့ပွဲရုံဝယ်သူနဲ့တောင်သူတွေအကြားဖြစ်ပေါ်လာမဲ့ပြဿနာတွေကိုဖြေရှင်းပေးမဲ့အဖွဲ့အဖွဲ့စည်းပေးဖို့ကိုလည်းတောင်သူတွေကတောင်းဆိုနေကြပါတယ်တင်ပို့ရောင်းချရမှာလဲတရက်သီးတစ်ဖာကိုတရုတ်ရန်ဝေတရန်တောင်သူတွေဘက်ကထပ်မံပေးဆောင်နေရတာတွေကိုဖြေရှင်းပေးဖို့အစိုးရကတရားဝင်ငွေလဲကောင်တာဖွင့်ပေးဖို့စာတွေကိုတောင်သူတွေကတောင်းဆိုနေကြတာပါဒီလိုတရက်သီးတင်ပို့ရောင်းချရမှာတွေ့ရတဲ့အခက်အခဲတွေကိုဖြေရှင်းနိုင်ရတဲ့ဂျွန်လန်လ18နှစ်ကမန္တလေးမြို့ရန္တနာဘုံစူပါစင်တာလေးလောက်မှာရှိတဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းအစည်းအဝေးခန်းမမှာကျင်းပခဲ့ပါတယ်။အဲ့ညီနိုင်ဆွေးနွေးပွဲကိုတရက်သီးစိုက်တောင်သူ80ကျော်နဲ့ပွဲရုံလုပ်ကိုင်သူတွေတက်ရောက်ခဲ့ကြပြီးကုံသေးရေးဦးစီးဌာနတာဝန်ရှိသူတွေလည်းတက်ရောက်ခဲ့ကြပါတယ်။တောင်သူတွေတင်ပြတဲ့အခက်အခဲတွေကိုသက်ဆိုင်ရာဌာနတွေနဲ့ညီနိုင်ပြီးပြည်လဲအောင်ဆောင်ရွက်ပေးသွားမယ်လို့လည်းပြောဆိုခဲ့ကြပါတယ်။ကျွန်မခင်ပါပါရှင်။